မင်္ဂလာနံနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြည်တာညွှန်ကြားမှုဌာနမှ2019ခုနှစ်စက်တင်ဘာလ30ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အနည်းဆုံးဘူးချိန်များမှာနေပြည်တော်မှာ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့နဲ့မန္တလေးမြို့တို့မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖန်ရွာရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်ရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်လို့နေပြီးကျန်းမင်္ဂလာပင်လယ်ပေါ်မှာတိမ်ထင်ထင်ဖြစ်လို့နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်ထင်ထင်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်အခုမြင်တွေ့နေရတဲ့တိမ်တိုက်ကြီးကတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းမီတာကြောင့်ပဲဖြစ်ပါတယ်အဆိုပါတိုင်ဖုန်းမုန်တိုင်းမီတာဟာအနောက်မြောက်ဘက်သို့ရွေ့လျားလျက်ရှိပါတယ်ပင်ကလာပင်လယ်ော်ချိန်ဒီမှာကပ်ပလီပင်လယ်ပြင်နဲ့ပင်ကလာပင်လယ်ော်ရှေ့လယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်လို့နေပြီးကျန်ပင်ကလာပင်လယ်ော်မှာတိမ်ထင်ထင်ဖြစ်လို့နေပါတယ်မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင်တင်ရှိပါမယ်လိုင်းမြမကန်ရတဲ့ချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ3ပေမှာ6ပေကန်ရှိနိုင်ပါတယ်ဒီကနေ့ညနေထိခံမှန်းချက်အနေနဲ့ကတော့ရှမ်းပြည်နယ်ရှေ့ပိုင်းမှာတိမ်ထင်ထင်ဖြစ်လို့မီရှမ်းပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရအောင်တိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြကချင်ပြည်နယ်မန္တလေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျနေချင်းပြည်နယ်နဲ့စကိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာစိတ်စိတ်မူထစ်ချုံရွာပါမယ်နေပြည်တော်နဲ့ဤတော်အတွက်ဒီကနေ့ညနေတီခံမှန်းချက်မှာနေရာကွက်ကြားမူတချုံရွာပြီးအမြင့်ဆုံးဘူးချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နီတဝိုင်းအတွက်ဒီကနေ့ညနေတိခန့်မှန်းချက်မှာလည်းနေရာကွက်ကြားမူတချုံရွာပြီးအမြင့်ဆုံးဘူးချိန်မှာလည်း34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီတဝိုင်းအတွက်ဒီကနေ့ညနေတိခန့်မှန်းချက်မှာလည်းနေရာကွက်ကြားမူတချုံရွာပြီးအမြင့်ဆုံးဘူးချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်မှာစကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကြံ့မာကြံ့သာကြပါစေရှင်။